ိုင်ငံတောင်ပိုင်းကဆစ်စလီကျွန်းကမ်းလွန်ရေပြင်မှာမုန်တိုင်းနဲ့ရေပေါ်လေးစနစ်မောင်းနေတဲ့ကြောင့်နစ်မြုပ်ခဲ့တဲ့ဇင်ကန်ရွက်လီတွေကနေရုပ်အလောင်းတွေကိုရေငုပ်သမားတွေကထပ်မံဆဲယူနိုင်ခဲ့ပါတယ်။အခုသတင်းပတ်အစောပိုင်းကဘေရှန်ဇင်ကန်ရွက်လီဟာဆစ်စလီကမ်းလွန်ရေပြင်မှာကြောက်ချရပ်နားထားတဲ့အချိန်မုန်တိုင်းကြောက်ဖြစ်ပေါ်တဲ့ရေပေါ်လေးစနစ်မောင်းတွေနဲ့တက်တက်တိုးပြီးနစ်မြုပ်သွားခဲ့တာဖြစ်ပါတယ်။စုစုပေါင်းလူ22ဦးလိုက်ပါခဲ့တဲ့ရွက်လီပေါ်မှာ15ဦးကိုကယ်ဆယ်ရရှိခဲ့ပေမဲ့ရွက်လီရဲ့စက်ဖို့မှုတည်ဆုံးခဲ့ပြီး6ဦးပျောက်ဆုံးနေတယ်လို့အီတလီကမ်းခြေစောက်တပ်ကအစိုးရပိုင်းမှာကြေညာထားခဲ့ပါတယ်။ဩဂုတ်20ရက်နေ့မှာတော့ပျောက်ဆုံးနေသူ6ဦးထဲက5ယောက်ရဲ့အလောင်းတွေကိုရင်းငုတ်သမားတွေကရေရင်ကိုယ်တွေကနေဆဲယူလာနိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီရွက်လီဟာပင်လယ်ရေအနက်မီတာ50လောက်မှာနစ်မြုပ်နေတာဖြစ်ပါတယ်။ပျောက်ဆုံးနေသူတွေထဲမှာဒီတိုင်ရဲ့နမိတ်ကျော်ဤပညာလုပ်ငန်းရှင်တထေကြီးမိုက်လင်းနဲ့ဆဲကျော်သက်အရွယ်သမီးတို့လည်းပါသွားတာကြောင့်အခုရွက်လီနှိမ့်မြုပ်မှုဟာပိုပြီးအာရုံစိုက်စရာဖြစ်လာပါတယ်။အီတလီကမ်းခြေစောက်တပ်ဟာထပ်မံဆဲယူရရှိလာတဲ့ရုပ်အလောင်းတွေကဘသူဘဝဆိုတာကိုမကြေညာသေးပါဘူး။ပျောက်ဆုံးနေသူတွေဟာဒီတိုင်နိုင်ငံသား၄ဦးနဲ့အမေရိကန်၂ဦးဖြစ်တယ်လို့တော့အစိုးရပိုင်းထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်။ရွက်လီဟာကမ်းခြေကနေမီတာ800လောက်အကွာမှာကြောက်ချရင်နာထားတော့ရုတ်တရက်ဆိုးရွားတဲ့ရာသီဥတုအပြောင်းအလဲနဲ့ကြုံပြီးနစ်မြုပ်သွားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းအီတလီကမ်းခြေစောက်တပ်ရေရင်တွေဟာအခင်းဖြစ်တဲ့ရေပြင်နဲ့ကမ်းရိုးတန်းကြားမှာအဆုံအစံသွားလာရင်ရှာဖွေရေးလုပ်ငန်းတွေအပူတပြင်းဆောင်ရွက်နေခဲ့တာကိုတွေ့ရပါတယ်။ဆစ်စလီပြည်သူ့ကာကွယ်ရေးဌာနရဲ့အကြီးအကဲဆယ်ဗာတိုရီကော်စီနာကရွက်လီနစ်မြုပ်မှုနဲ့ပတ်သက်လို့အသေးစိတ်စုံစမ်းစစ်ဆေးမှုတွေလုပ်ဆောင်မယ်လို့ကြေညာထားပေမဲ့လက်ရှိမှာတော့ပျောက်ဆုံးနေသူတွေအကုန်လုံးကိုရှာတွေ့ရင်လုပ်ငန်းစဉ်ကိုပဲဦးစားပေးသွားမယ်လို့ဆိုပါတယ်။56မီတာရှည်လျားပြီးပြည်တိန်အလံလွှင့်ထူထားတဲ့ရွက်လီဟာနစ်မြုပ်ချိန်တုန်းကခီးတဲ့12ဦးနဲ့အမှုထမ်း10ဦးရှိနေခဲ့ပါတယ်။အသက်ရှင်လျက်ကဲဆဲရရှိခဲ့သူ15ဦးတွေမှာအသက်တစ်နှစ်အရွယ်မိန်းကလေးနဲ့မိခင်ဖြစ်သူတို့လည်းပါဝင်ပါတယ်။အလုံးအကျုံမှောင်မိုက်နေတဲ့ရင်းရင်ပြည့်ရဲ့ကိုယ်တွေထဲမှာရုပ်အလောင်းတွေကိုစံတဝဝလိုက်ရှာရတဲ့အတွက်အရန်ခက်ခဲတဲ့စိန်ခေါ်မှုမျိုးဖြစ်နေတယ်လို့အစောပိုင်းမှာ professional ရင်းငုတ်သမားတအုပ်ကမှတ်ချက်ပေးပြောကြားထားခဲ့ပါတယ်။